ောင်းရဲ့ပြန်လို့ဇေးမြို့နဲ့ကြောင်းတာတကယ်လူမမဲလေးများချောင်းရုံးလေးကိုဖြတ်ချော်တဲ့ကဗလာနဲ့တိတနာမရှိလို့ဆင်းရဲဒုက္ခကြုံခဲ့မှုသည်ခုတော့ဒီလိုမဟုတ်ဘူးခုတော့ဒီလိုမဟုတ်ဘူးI'm not a man.